ကောဇာတကရေ1346ခုနှစ်2016ခုနှစ်နှစ်တော်လာပြီကျော်10ရက်2014ခုနှစ်ဒီဇင်ဘာလ16ရက်ရန်ကုန်တိုင်းဒေသကြီးမြန်ကုန်မြို့နယ်သာသနာ့ရေးဝန်ကြီးဌာနသာသနာတော်ထွန်းကားပြန်ပွားရေးဦးစီးဌာနစာဘူးတိရိဗိမာန်တော်အတွင်ဆင်းကျင်းပပြုလုပ်အပ်သည့်ဓမ္မပူဇာအထူးတရားဝင်၌ တောင်းကလပ်မြို့နယ်345လမ်းအမှတ်4ရက်49ခုဥက္ကိုလေးမောင်ကိုနှစ်ပြည့်ရေစွင့်၍ဒေါ်စောလတင်မိသားစုတို့၏အမတဌာနဓမ္မဌာနအဖြစ်ဖြင့်ဟောကြားအပ်သောလောကသားတို့အတွက်မြတ်ဗုဒ္ဓ၏ကြိုးပမ်းချက်အပိုင်း87တရားဒေသနာတော်ဒီကနေ့ညတပါးသဘင်ခန္ဓာကိုရှင်ဘုန်းတော်သခင်ရှင်တော်မြတ်ဖရာ၏ မဟာကရုဏာကုံကိုအာယုံပြုကာတိကျူဖွဲ့ဆိုအပ်သောဝန္ဒနာပနာမအာတိဒ္ဓဂါထာကိုရွတ်ဆိုပူဇော်ခြင်းဖြင့်စတင်ကြရအောင်ယောကမ္ပံဂောတိဟိပိအပမေယံကာလံကရွန်တော်တိတုကရာနိခေရံကတောလောကဟိတယနာထောနမောမကာရုဏိကတတတ္တာ ယောနာထောဝိနိယမြားစွာတတဝါဤချမ်းသာစီပါလိုလာတောင်းတအကုန်ပေါင်းခါသဖြင့်နာထမြညာကျင့်ရှင်တော်မြတ်ဖရာသည်ကပ္ပဂောတိဟိပိဂရေကပါအေအတွက်တင်ချာတို့ဖြင့်တော်လဲအဘယ်မယံဤတွင်တိုင်းတာဖော်ပြခြင်းငါမစွမ်းနိုင်ပါသော ကာလံလေးအသင်ချေသိနေကပါရှိကြသောကာလပတ်လုံးလောကဟိတယတတလောကဤအကျိုးစီးပွားအလုံးငါအတိတုကရဏိဥ္စအသက်ချေလဲအင်္ဂါမေတ္တာကြီးမှသမိသာနှင့်တထာဇနီဆွန်ညင်းကြီးဟုချက်သီထဝေငါသွဲအစုအလုံးခဲရင်တော်မူရောကို ကရုဏာတော်ဖျားဖြစ်ရန်ဤတန်ကြုတ်ကိုအထုတော်မူရသည်ဖြစ်ပြီခေရန်လက်ချင်းမျက်လုံးအသက်ဆုံးလျက်နှလုံးစိတ်ဝံကိုရောဤပင်မညင်းတို့ကတောဘဝတဏ္ဍံချိန်ဖျားစွာရောက်တော်မူခဲ့ရရှာလိမ့်မည်မဟာကရုဏီကတ္တတတဝမြားယင်ဝေတာကဲ့သို့တနာချစ်ခင်မှာကရုဏာရှင်ဖြစ်တော်မူသော တသနာတသောဝိနည်းမြာစွာတတဝါဤချမ်းသာစီပါလိုလာတောင်းတကုန်ပေါင်းခါသဖြင့်နာထမြညာထိုရှင်တော်မြတ်ဖရာအားနမောယုတိပြောင်းပြော့မှန်ကိုလျော်၍ကရောယုအကျိုးရှိခိုးခြင်းသည်အတုဘဝတုစင်စစ်မသွေဖြစ်ပါစေတည်း လောကသားတို့အတွက်မြတ်ဗုဒ္ဓ၏ကြိုးပမ်းချက်အပိုင်း87ရသော်ဘုရားသခင်ကိုရောမြတ်45နှစ်တာကာလမြတ်လောကသားတွေရဲ့အကျိုးကိုနိဗ္ဗာန်ညမအားကြိုးစားဆောင်ရွက်တော်မူပြီးတဲ့အခါ သူတို့ကြိုးစားဆောင်ရွက်ရင်းနဲ့တရားဓမ္မနဲ့ပတ်သက်တဲ့ပြည်ပြည်စုံနဲ့အဆုံးမဩဝါဒလမ်းညွှန်ချက်တွေကိုမြတ်စွာဘုရားဟောကြားဆုံးမတော်မူခဲ့တာယဘုရားရဲ့အဆုံးအတိုင်းအပြည့်အဝကျင့်တဲ့ပုဂ္ဂိုလ်ဟာတဏှာဝကလွတ်မြောက်ခြင်းလို့ဆိုရက်ဆင်းရဲဒုက္ခကိုဆုံးသတ် ဒေဝံချမ်းသာကိုမျက်မှောက်ပြုနိုင်တယ်ဆိုတဲ့အမြင့်ဆုံးအကျိုးကိုရအောင်အဆုံးတိအောင်ကောင်းကျိုးချမ်းသာတွေရအောင်ဆွမ်းဆောင်နိုင်တဲ့အည်သွေးမမိဘူးဆိုရင်တော့တဂရကံသို့မဟုတ်အနာကံတဂရကံတောတပံဆိုတာမျိုးဖြစ်ပြီနောက်ဆုံးပုထုဇဉ်ဘဝနဲ့ပဲကောင်းရာသူဂတိဘုံတွေရောက်လို့
Luade barami de pichin yenga nebi. Now so neban chanatia. Shashi dwane ne lanjong ne. Chipon si get up. Loga yi de kulongo. A mounduinga sweato bi. A linema. Shashi siro mugera. Neban lamia gule. Neban lama guleve. Shinshin yi nyom yado mugera. ตระวาอาลองโกตณีเดนิพพานลำยาลำมายีโกญญ์ปะตอเลยเวปิปิวะวะชอลันตุญะด้วยตานิพพานสระคีปองยอมมาဖြစ်တယ်မชอลันเนี่ยปกโกด้วยก็တော့โทลำมานิพพานยောက်ဖို့ဖြစ်มาမဟုတ်ဘူးยัสสะพยาธิคินโกรเมยะเบ็ดก็တော့โลลิเตไม่ရှိอ๋อ ตระวาริยะอโจติโบสังเยตั้วดอเลตระวาริเบ็ดกะยัสสะพะยาอะส่งมะริโกปิปิวาวะไลนาไนมะตาลัวเดอโจริโกยาสิมาဖြစ်တယ်ဗောတတ်တော်80ပြည့်လို့လောကတဘာဝအတိုင်းနောက်ဆုံးသုတ္တိလို့ခေါ်တယ်ပြိဋိဘံပြုတ်သွားတဲ့အချိန်လေးမှာယัสสะพะยาသခင်ကိုရောမြတ် လောကသားတွေရဲ့အကျိုးရှိရာရှုကြောင်းအရေးကြီးတဲ့စကလုံးများကိုမှာကြားဆုံးမတော်မူခဲ့တာဖြစ်တယ်ဝရဓမ္မသင်္ခါရဆိုတဲ့စကလုံးဟာအမြဲတမ်းနှလုံးထဲမှာမှတ်သားထားပြီးတော့အပမဒိနသမ္ပါဒိတာသင်္ခါရတရားတွေဟာမမြဲဘူးဖြစ်ပြီးလာရင်ပျောက်သွားမှာပဲမွေးလာပြီးရင်သေဆုံးရမှာပဲ ဆိုတော့လောကနိယာမသဘောတရားကြီးအတိုင်းသူလုပ်ငန်းသူလုပ်ပြီးတော့မမြဲတဲ့သဘာဝတွေဟာထင်ရှားစွာဖြစ်ပေါ်နေမှာဘယ်ခေတ်ဘယ်ကာလရောက်ရောက်ဘယ်နိုင်ငံဘယ်ဒေသရောက်ရောက်လောကသဘာဝကြီးနဲ့ခင်းနဲ့ခင့်တူလောကသဘာဝကြီးနဲ့ခင်းနဲ့နိုင်ငံဒေသတို့ဆိုတာမရှိဘူးအားလုံးဟာတဏှီတည်းသော လောကသဘာဝအတွင်းမှာရှိနေကြတဲ့တတ္တလောကတွေအလုံးဟာဝေယဓမ္မသင်္ခါရသင်္ခါရမှန်သမျှပျက်စီးခြင်းဆိုတဲ့ဒါနဲ့ပဲအဆုံးသတ်ရမှာဖြစ်လာတာမှန်သမျှပျက်ခြင်းနဲ့အဆုံးသတ်တယ်ဆိုတဲ့လောကသဘောကြီးကိုထင်ထင်ရှားရှားမြတ်စွာဘုရားပြသတော်မူခဲ့တာဖြစ်တယ်ပေါ့လောကကြီးရဲ့လောကကြီးမှာမြဲတာမရှိသည့်အတွက်ကြောင့် လောကကြီးကထွတ်မြောက်မှထွတ်မြောက်ဖို့အတွက်ဂျိုပန်အထောက်ကြရမှာဖြစ်တယ်။အကယ်၍သာလောကကြီးထဲမှာမြဲတဲ့အရာရှာတွေ့မယ်ဆိုရင်လောကကြီးကထွတ်သွားเสียရမလို့မြဲတဲ့အရာကိုရအောင်ယူဖို့ပဲလိုအပ်တယ်။လောကကြီးမှာမြဲတဲ့အရာဆိုတာမရှိသည့်အတွက်ကြောင့်လောကအပြင်းပဲရောက်မှသာလျှင်ခိုင်မာတဲ့အာမခံချက်ရှိတဲ့ တန်တိတုခဆိုတာရရှိမှာဖြစ်လို့လောကုတ္တရဆိုတဲ့လမ်းကြောင်းကိုမြတ်စွာဘုရားညွှန်ကြားဆုံးမပြသတော်မူခဲ့တာဖြစ်တယ်။မြတ်စွာဘုရားသခင်ကိုရောမြတ်နောက်ဆုံးသုတိစိတ်ကြပြီ။ပြိဋိဘာနလို့ဆိုတဲ့အကြောင်းတရားတွေအကုန်ဆုံးလို့အကျိုးတရားတွေချုပ်ငြိမ့်သွားတဲ့အချိန်ပိုင်းမှာပဲ မြတ်စွာဘုရားသခင်ကိုရောမြတ်ရဲ့သရေတုံးရညောင်ဆောင်ပပတ်လယ်မှာစုဝေးရောက်ရှိနေကြတဲ့ယဟန်တော်တွေကလကကာထားတဲ့အတွင်းမှာနေထိုင်ကြတဲ့ယဟန်တော်တွေတဲ့အဲ့ဒီလိုမြတ်စွာဘုရားပြိဋိဘံပြုရနေရာတို့ရောက်ရှိလာကြတဲ့ယဟန်တော်တွေတဲ့မှာ အတွင်းကလင်္ကာအတွင်းမှာရှိကြတဲ့ယဟန်တော်တွေကတော့အနည်းဆုံးသောတပန်အစဉ်ရှိပြီးတော့ယဟန္တာပုဂ္ဂိုလ်တွေပဲဖြစ်ကြတယ်။သို့တော့အနေနဲ့ရရကနေပြီးယသော်ဘုရားကိုဝန်းရံလာကြတဲ့ဝန်းရံပြီးတော့အင်းကြီးဥယျာဉ်ထဲမှာရောက်ရှိနေကြတဲ့ယဟန်တန်ဃာတွေထဲမှာတချို့ယဟန်တန်ဃာတွေကပုထုဇဉ်ယဟန်တွေများသာဖြစ်သေးလို့တွေ့တာမှုတွေမကင်းကြသေးဘူး
Pradamu makende ire pogurai pogurai ha soye isai sora shinecha. Poyiro dere toga pshineja ha. Pradamu chom pshineja pshin. Pradamu makende mya toga sora. Paduma pesha naimam hobu. Toga go pesha genoshin. Pradamu go yin pshaya ma pshinde. Pradamu sore tanaga ni tolo de toga. Puruzeni ma shinedi dreja. ยัสสะพะยาทะคิงกรอมยะสุติไสฉုံเญ้งอยู่ปรินิพพานปิฏฐาบีลุตีไล่ฐานเนี่ยตะใจเนี่ยราคะมะกินเตะปุถุชนยะหันนี่อฉุอฉุลุสุทาราตะชุปุคคุมะก็รอวิปัตตนาญาณนี่ยึดตันพี่รอติขันไนซ้อนสิเดตันเวกะเนี่ยเจ่งไม่พี่รอณีไนญะเอ ကိုယ်လုံးလက်လွတ်ဝိပဿနာတရားကိုကြာကြာနာနာပွားများထားတာမဟုတ်သည့်အချို့ပုဂ္ဂိုလ်များမှာတော့မိမိရဲ့စိတ်နှလုံးယူကျုံမရဖြစ်တာကိုထိမ့်သိမ်းနိုင်စွမ်းမရှိကြဘူးဒါကြောင့်မို့ဒါကတော့မကင်းသေးတဲ့အချို့သောယဟန်တော်တွေဟာလက်မောင်းတစ်ဖက်ကိုမြောက်ပြီးတော့အော်ဟစ်ငိုကြွေးကြတယ်တဲ့ ပရိနိဗ္ဗာန်စံနေလို့လဲသိလိုက်ရောအဟင်ကိုကြွေးပြီးအတိခိဗ္ဗံဘဂဝါပရိနိဗ္ဗာန်တော်မြတ်စွာဘုရားပရိနိဗ္ဗာန်စံသွားတာမြန်လိုက်တာဆိုပြီးအဲ့ဒါလို့ဝန်းနေကြည့်ကွဲမှုတွေဖြစ်ပေါ်လာခဲ့ကြပြီစက္ခုံလောကီအန္တရာဟိတောလောကမှာအမြင်မျက်စီတော့မရှိတော့ပါဘူးမြတ်စွာဘုရားကိုစက္ခုဘူတော် လောကသားတွေရဲ့မျက်လုံးတို့တင်စားပြီးတော့သုံးတဲ့စကားလုံးလောကသားတွေဟာပဂရိမျက်လုံးနဲ့အမှန်တရားကိုမြင်နိုင်စွာမရှိကြဘူးမြတ်စွာဘုရားတခင်ကိုရမြတ်ကအလင်းအောင်ပေးပြီးပြသမှမြတ်စွာဘုရားရဲ့အဆုံးမနဲ့မှလောကကြီးကိုမြင်ကြရတာဖြစ်တော့ကြောင့်မြတ်စွာဘုရားသည်မျက်လုံးတစ်ဖွဲဖြစ်တယ်ပေါ့လောကကြီးတစ်ခုလုံးရဲ့မျက်လုံးတစ်ဖွဲဖြစ်တယ် သောမုံမြတ်စွာဘုရားကလောကသားတွေအတွက်ဓမ္မစက္ခုလို့ဆိုတဲ့ဓမ္မမျက်လုံးကိုတတ်ဆင်ပေးတာဖြစ်တော့ကြောင့်အဲ့ဒီမျက်လုံးဟာလင်းနေမြန်မြန်ကြီးပျောက်ွယ်သွားပြီလောကကြီးတစ်ခုလုံးအမောင်ကျသွားပြီမျက်လုံးဆိုတာမြင်ရတဲ့အရာတစ်ခုဖြစ်တယ်ပေါ့မြင်တတ်တဲ့အရာတစ်ခုဖြစ်လို့အဲ့ဒါနဲ့တင်စားပြီးတော့ဆိုကြတဲ့စကားလေးတစ်ခုစက္ခုံလောကေ အန္တရာဟိတောလောကမှာမျက်လုံးတော့မရှိတော့ဘူးမြတ်စွာဘုရားကိုမျက်လုံးလို့တင်စားပြီးတော့ပြောကြလောကမှာမျက်လုံးမရှိတော့ဘူးဆိုရင်လောကကြီးဟာအမောင်တိကြပြီးတော့လုံးတင်တာနဲ့မလုံးတင်တာဆိုတာခွဲခြားပြီးသိကြတော့မှာမဟုတ်ဘူးလို့ဝါနဲ့စကားကိုပြောဆိုကြတယ်ပေါ့အဲ့ဒီထဲမှာယဟန်ပရိသတ်တွေထဲမှာ ဝိတရာဂလို့ဆိုတဲ့ရာဂကင်းတဲ့ယဟန်တွေရာဂကင်းတဲ့ယဟန်တွေဆိုတာယဟန်နာပုဂ္ဂိုလ်တွေအဲ့ဒီယဟန်နာပုဂ္ဂိုလ်တွေအနည်းဆုံးအနာဂံဆင့်ရောက်သွားလို့ရှင်အနာဂံပုဂ္ဂိုလ်မှာရာဂမကင်းသေးတော့လဲဒေါသကင်းသွားသည့်အတွက်ကြောင့်ဝန်နဲ့ချေကွဲမှုတွေကိုထိန်းနိုင်စွမ်းရှိသွားတယ်ဝိတရာဂလို့ဆိုတဲ့ရာဂလုံးဝကင်းသွားတဲ့ ယဟန္တာပုဂ္ဂိုလ်တွေကြတော့သူတို့ရဲ့စိတ်ဓာတ်ဟာတတိနဲ့တမ္ပဇဉ္ညာလို့ခေါ်တယ်တတိတမ္ပဇဉ္ညာနှစ်ခုနဲ့လွန်မှုချုပ်ကင်ထားသည့်စိတ်ဟာဝါနေစရာတွေ့လဲဝါမနေဘူးဝန္တာစရာတွေ့လဲအလွန်မင်းဝန္တာတာမျိုးမရှိဘူးကာမဂုဏ်အာယုန်တွေကိုလည်းပဲတွန်းလှန်ဖယ်ရှားထားနိုင်တယ်ကြီးမားတဲ့တတိတရားမျှော်မြင်တတ်တဲ့ပညာအစဉ်ချင်းပညာ တတိတမ္ပဇဉ္ညဆိုတာအလုံးကိုအရေးပါတယ်ပေါ့။ယသောဗျာဒခင်ကိုရောမြတ်ကမဟာတတိပဋ္ဌာနတုတ်ထဲမှာတမ္ပဇဉ္ညပပလို့ဆိုပြီးတော့တတိနဲ့တမ္ပဇဉ္ညမွေးမြူဖို့အတွက်လေ့ကျင့်တဲ့နည်းတွေကိုဆုံးမဟောကြားထားခဲ့တာ။အဲ့ဒီအတိုင်းလေ့ကျင့်တဲ့ပုဂ္ဂိုလ်ဟာဘယ်ကိစ္စပဲဖြစ်ဖြစ်တတိတရားရှိပြီးတော့တမ္ပဇဉ္ညဆိုတဲ့ပညာဆင်ခြင်တုံတရားနဲ့ မိမိစိတ်ကိုချုပ်ကင်ထားနိုင်တယ်ပေါ့တတိနဲ့တမ္ပဇဉ္ညလက်လွတ်သွားပြီဆိုလို့ရှိရင်
မလို့တင်နာတွေလုံးပြီးသွားတယ်မတွေးတင်နာတွေတွေးပြီးသွားတယ်ဒီလိုဆိုတာဒါကြောင့်မို့တတိတမစင်ညဆိုတာအမှန်တမ်းအရေးကြီးတတိမပါရင်တမစင်ညဆိုတာသူကြီးတက်တက်ဖြစ်နိုင်စွာမရှိဘူးပညာဆိုဒီမှာတတိကရှေ့ကနေပြီးတော့သွားမှာပညာဆိုတာနောက်ကလိုက်နိုင်ဒါကြောင့်မို့စာပေကျမ်းကနေမှာနာဟိတတိဝိရဟိတာပညာနာမအဋ္ဌိ တတိကင်းတဲ့ပညာဆိုတာမရှိဘူးတတိရှိမှပညာဆိုတာဖြစ်တယ်လို့ဒီလိုဆိုထားတာဒါကြောင့်မို့ဝိတရာကဒါကကင်းဒါကခင်မိတာယဟနာပုဂ္ဂိုလ်ရာတတော်တံဝေကတရားမှာဒီသဘာဝတရားပေါ်မှာတတိတွေရှိနေတယ်တမဇာနောဆင်ញံတုံတရားတွေရှိနေတယ်အဲ့ဒီရှိနေသည့်အတွက်ကြောင့်အဓိဝါတင့်တိ ဝန်နေပဲကိစ္စကြုံတော်လဲပဲဒီခံရခက်တဲ့ကိစ္စကြီးဖြစ်တော်လဲပဲအောင်ဤတိခန္ဓာဆိုရှိကြတယ်စိတ်အနေနဲ့တုံ့လှောက်ချောက်ချာငိုကြွေးတန်းတားခြင်းဆိုတာမလုပ်တော့ဘူးတဲ့သူတို့အောင်ဤတိခန္ဓာမှုဟာအမှန်တမ္မတတိတံစဉ္ညာနဲ့လွှမ်းခြုံထားသည့်အတွက်ကြောင့်ဘယ်လိုနှလုံးသွင်းကြလဲတတိရှိနေတော့ဆင်ញံတုံတရားကဘယ်လိုပေါ်လာတော့အနိစ္စသင်္ခါရ တင်္ခါရဆိုတဲ့အကြောင်းတရားတွေကပေါင်းဆက်ပြီးတော့ထုတ်လုပ်ထားတဲ့အရာအကြောင်းတရားတွေပေါင်းပြီးတော့ဖန်တီးထားတဲ့အရာတန်ခါရတန်ဆိုတာအကြောင်းတရားတွေကပေါင်းဆက်ထားပြီးခါရဆိုတာပြုလုပ်ထားတာလို့ဒီလိုဆိုလို့ရတယ်အရာခသိဟာအကြောင်းတရားတွေကပေါင်းဆက်လုပ်ထားတာဖြစ်တယ်ဟောအကြောင်းတစ်ခုတည်းမဟုတ်ဘူးအကြောင်းပေါင်းများစွာပေါင်းဆက်ပြီးတော့မှအကျိုးတစ်ခုကိုထုတ်လုပ်ထားတာ အခုဒီစဝတိတိဗိမာန်တော်ကြီးအတွင်းမှာလင်းနေတဲ့အလင်းရောင်ဟာအကြောင်းတရားတွေကပေါင်းဆက်ပြီးထုတ်ထားတဲ့အလင်းရောင်မျှတာဖြစ်တယ်ပေါ့။ဘာအကြောင်းတရားတွေတုံးဆိုလျှက်စေဆိုတာပါတယ်၊ဝါယာကြိုးတွေပါတယ်၊မိသီးတွေပါတယ်။အဲ့ဒါတွေပေါင်းဆက်လိုက်တဲ့အခါမှာဒီအလင်းဆိုတာရတာဖြစ်တယ်ပေါ့။တခုတည်းမဟုတ်ဘူး။အကြောင်းတရားတွေကစုပေါင်းပြီးတော့ထုတ်လုပ်ထားတဲ့ဒီအလင်းရောင်လေးဟာ အနိစ္စသင်္ခါရအမြဲရှိနေမှာမဟုတ်ဘူးအကြောင်းရှိနေတုန်းလေးရှိနေပြီးတော့အကြောင်းပြတ်သွားတာနဲ့တပြိုင်နက်ခြုံငိမ့်သွားမှသာဖြစ်တယ်ဆိုပါစို့ဖျောင်းနိုင်မီးလေးထွန်းထားတာကိုအာယုံပြုတ်ပြီးတော့ကြည့်လိုက်ဖျောင်းနိုင်မီးလေးမှာမီးတောက်ကလေးရှိနေတယ်အဲ့ဒီမီးတောက်ကလေးဟာဖျောင်းစီနဲ့မီးစာဆိုတဲ့ဒီအကြောင်းနှစ်ခုမူလအကြောင်းနှစ်ခုပေါ်မှာမိတီးပြီးတော့ဒီမီးတောက်ကလေးကယက်တည်နေတာ အဲ့ဒီမိတော်ကလေးရယက်တည်နေတာအဲ့ဒီမိတော်လေးကိုသင်္ခါရလို့ခေါ်တာပဲနော်သင်္ခါရလို့ခေါ်တယ်အဲ့ဒီသင်္ခါရဆိုတဲ့မိတော်ကလေးဟာဖျောင်းစီရယ်မိစာရယ်ဆိုတဲ့ဒီနှစ်ခုအဓိကတခြားအကြောင်းတွေလည်းရှိသေးတယ်လေဆိုတာရှိရမယ်နော်ဘာဝန်ကျင်အခြေအနေတွေရှိရမယ်အဲ့ဒါလို့အကြောင်းတရားတွေကပေါင်းဆက်ထားလို့သာဒီမိတော်လေးဟာယက်တည်နေတာဒီလိုဆိုလို့တယ်အဲ့ဒီထဲက တခုကုံသွားတာနဲ့တပြိုင်နက်တခုကုပြိုလဲသွားတာနဲ့တပြိုင်နက်ဒီမိတော်လေးဟာပျောက်ကွယ်သွားမှာဖြစ်တယ်ပေါ့အဲ့ဒါမျိုးကိုယဉ်ညွန့်ပြီးအနိစ္စသင်္ခါရဘုန်းကြီးတို့ဒရေရဲ့ဘဝဟာလည်းပဲရုပ်နဲ့နာမ်နဲ့ပေါင်းဆက်ပြီးတော့ကံစိတ်ဥဒ္ဒအာဟာရလို့ဆိုတဲ့အကြောင်းတရားလေးပါးကထောက်ပံ့ထားလို့ရုပ်ခန္ဓာကြီးကတည်ရှိနေတယ်ရုပ်ခန္ဓာကြီးကိုမိပြုဆိုင်ရာအကြောင်းတရားတွေကြောင
ไอ้แท้ก็ตะคู่ๆปิ้วแล้ปัจจัยตัวนั้นเนี่ยตะไบเนี่ยอารมณ์หายะสั่นตัวมาเว้ยဖြစ်တယ်ပေါ့ยะสั่นตัวပြီဆိုရင်ဘဝတစ်ခုဟာဆုံးသတ်သွားပြန်တာအဲ့ဒါလို့အကြောင်းတရားတွေပေါ်မှာမိတီပြီးတော့အကျိုးတရားဆိုတာယက်တီတာအဲ့ဒါကိုသင်္ခါရလို့ခေါ်တာအနိစ္စသင်္ခါရသင်္ခါရတရားတွေဟာဖြစ်လာပြီးရင်ပျောက်ွယ်သွားတတ်တယ်အနိစ္စဆိုတဲ့အဓိပ္ပာယ်က မမြဲဘူးလို့မြန်မာလို့လွယ်တယ်ကိုပြောပြန်မိမယ်လို့တည်တည်ချာချာအဓိပ္ပာယ်ရှင်းပြမယ်ဆိုရင်ဖွင့်တဲ့အခါမှာဟုတ်တဝါအဘာဝဆိုတဲ့အဓိပ္ပာယ်နဲ့ဖွင့်ပြဆိုဟုတ်တဝါဆိုတာအကြောင်းတရားကိုမှီပြီးတော့ဖြစ်လာပြီးတဲ့နောက်မှာအဘာဝလုံးဝပျောက်ွယ်သွားခြင်းကိုအနိစ္စလို့ခေါ်တယ်နော်
Ero anisa sura. Masi kenga le chuten biro sinen ni ram hofu. Piao kwe toa biro le teni yama toa bi yau toa ram hofu lo tiro solu ram. Tajamu anivra toda ma jaro anisa ye tebe go shem jare. Aho doa tam bondi. Aho doa beni yama chuten biro sinen ni ram hofu ne. Chuten bi sinen ni ram hofu ne. Tambondi, a jauni bonsa mire ka pipolare. Teniyama si niram hofu. Si niram hofene, a jauni ajam pipolare. Pane ubama senza viro chiam lele solution. Yamanenga, nubianyari, nubianyasini, don't build it, sauni uchi. Sauniu saun o sura shide. Eri saunyo saunyo ne sanirja tatsintare saunye ma atan sura venama siddhale lu saunyo re pshu shame saunyo re kwe shame suye atan ha dui ma mho fu saunyo saunyo ne dire le tungu pamsabhi suru shi tachin miyozo hori saunna ne ma trala toto jyotemiro di saunna ne ma Sauna ma madige nga chute miro taniya ma si nira la so si nira ma ho fu. A chaung paong so ne ka ma pshipo la. E kuke ma soro atane go rekon lo thare ka ma jaye no. Nago ga pshipo re che ne taku go nao ta di daim pshipo la wo ya dwe pan li thara da pshipo. Dage ga ro. Ditema si nira mhofu, pandilu piantwa lara. Atan duen thare sura ha, madantin thaje miyada pshite, atan ni ditema si nira lo, dilu biolo miyavu. Saya saya, chaundiyari piyami pangyin, di itan miyo piyam pshita miyoda lang pshite po. Tajamu, nagwa si nira mhofde yare ka, chaundiyago mi biro po lare, po la bire nama lewe, hodawa badi wendi, Shippo la bide nao ma lebe loongwa piyao kwe dhwaare lu dhilo sura ko no. Eta ko anisa lu piyora. Anisa yada bodhya ha. Masi kaya le chuten taniya ma su nira maho hu. Piyao dhwa bide nao ma le taniya yao dhwara maho hu. Loongwa shamadwira o bida chonyin dhwajana pshite lu. Tenkara diyaari yada bawa ha le eitai mebo. Eta ko Jana Bhaguri Jaro Shinshin Yiti Piro Anisa Tinkara Erilu Tinkara Suraha Shippola Bire Nauma Pyaukwe Dwaraha Tinkara Yedvavave So Biro Dangkutita Lava Dangkutita Lava Kuto Itta Lava Dilu Mamiere Kesane Padde Biro Bhata Nai Male Bhalo Nai Male Eri Adviha Tama Advim Ho Puno Tamane Padde Adviha Bhata Nai Male Suraha Tavavadiyane Padde Lare Kama Bhata Nai Male Sura Senza Mudi Toka Hu Shocha Nai Ne Dvito Muta Kuwe Po Dilo Dvito Muga Yasavyaga Hoja Soma Dhalo Tinkara Sura Mamyehu Eri Mamyera Ne Padde Viro Bhata Nai Male Sura adwe ne loulo yare kaisa maho phoolo sura ne phyetain lo yare po. Tengero le maya nae ne kaisa jitakuwe po. Eta jamo lo bhatan nae maale sura adwe tuku ha. Dutiyao ye sipuvan mu yocha twasi nae ne po. Di adwe ne. Luatan nae me teno shin louni umao. ए लोलो मैया बुझो रे तो वाड़ियारे को दीला लोचे मैयारो बुझो रे तो वाड़ियागो स्वकाइन थालाई थाने रे भाई ने तू ये चौसा आठो मूरिया जी पे बिलाई दे तो ताजामो सेनलो हा पुबंदो कारी याँ मनी बने शौचालाई दे तो तड़ी ने तम्जिन्याने सिन्यन सिन्हाजी भी ठीक बावाड़ियाजी Pshetai no mujhara elu, dhru suha. Adalu, yasav yabrinivan sandhwara kama, jahambi yaitate ma, raga magine bhuguri ka ngoja yoja,
ถ้าก็แกเนี่ยปกุริก็တော့ตริตัมปะสัญญาเนี่ยตันวิกาอยู่จ้ะแล้วก็ตบาวาจีอ่ะดีไดแม้มวยลาภิยินติมาเว้สุรากูเส้นๆเล็งๆนี่ติถาจ้ะไอ้เฉยมางูจุ้ยได้ปกุริโหเส้นนิโรธะไม่เทียมยักษ์ก็โทเฉยมาตังกาฤทธิ์แม้ขาวส่องอนิเนี่ยเส้นนิโรธะสิฤทธิ์บ่สิတော့เส้นนิโรธะไม่เทียมยักษ์ก็ยะหันนี่กูเตียฉะเด้ อัลลอฮ์เอาโดมาโตสิทธะมาปริเทวิทาภาษณุไม่ตอบไม่ซวยญาณเนี่ยไม่งูญาณเนี่ยซวยไม่รู้จาเนี่ยงูเจ้มุไม่รู้จาเนี่ยนานุเอตังปะคะวะตาปฏิเกเสวะเอกขะตังยัสสวะพะยากะตลอดทินชาสิณีตรงกระเดะกะตะพั่วบวชจุติมิรหอจาเกเดมะหล่าเด้บาริแลซวย ตะเบหิวะปิเยหิมนาเบหินานาภาวะอิญญะทาภาวะวินาภาวะอิญญะทาภาวะโลกะมามิมิฉิกขิญญะโนเรตัตตวะริมิมิฉิกขิญญะโนเรติงคาระเตยะริเนตะนี้จะกวินกวาปิตะชาสิผิดตวายะเมโซเรตะโบหาโลกะจีมาช่องล้วยลุไม่ยะเรตะโบตังกุติฉะละบาโทตะริปัตตะไหนมาเลยดาโลกะเยตะภาวะเป လောကရဲ့နေလို့ရှင်လောကတဘာဝကိုကြုံတွေ့ကြမှာပဲရှင်နိရောဓကတရားချတယ်ယန္တံသာတံဘူတံသင်္ခတံပါလောကဓမ္မတံဝတ္တမာပလုတ်စီတိနေတံဌာနံဝိသတိရှင်းရှင်းလေးရသော်ဘုရားသခင်ကိုရောမြတ်ကလည်းအချိန်ချင်းဒီစကလုံးလေးနဲ့ယဟန်နေကိုနာပါချဟောပြောပြတာတယ်ရှိတယ်ယန္တံသာတံဖြစ်လာတဲ့အရာမှန်သမျှ ဘုဒ္ဓံထင်ရှားပေါ်လာတဲ့အရာမှန်သမျှသင်္ခတံအကြောင်းတရားတွေကပေါင်းစပ်ထားလို့ဖြစ်လာတဲ့အရာမှန်သမျှပါလောကဓမ္မဖြစ်ပြီးပျက်စီးသွားတဲ့သဘောတရားရှိတဲ့သင်္ခါရမှန်သမျှတံဝတ္တမှာပလုတ်စီဒါတွေဟာမပြတ်ပါစေနဲ့လို့နေတံဌာနဝိသတိလှုပ်လို့ရနိုင်စရာတခုမှမရှိဘူးမဖြစ်နိုင်ဘူးဟော အဲ့တော့မဖြစ်နိုင်တဲ့အရာအဲ့တော့မဖြစ်နိုင်တဲ့အရာမှာပူပန်းနေလို့ရောအလကားပဲလို့ဒီလိုဆိုလိုတာပေါ့နော်မလုံနိုင်တဲ့အရာမဖြစ်နိုင်တဲ့အရာမှာတွေးပြီးတော့ပူးနေခြင်းဟာအတိတ်ပဲမရှိဘူးလို့မဖြစ်နိုင်ဘူးလို့သိသွားလို့ရှင်လူတွေရဲ့စိတ်နှလုံးအေးချမ်းမှုဟာတော်တင်ရရှိသွားနိုင်တယ်ပေါ့ဒီလိုဆိုလိုတာပေါ့လောကလူတွေကြည့်နေစိတ်အလွန်ပူးနေတယ် ယောဂဝေဒနာဖြစ်လို့စိတ်အလွန်ပူးနေပြီမဲ့လို့ဒီယောဂဟာအခုလို့မရတော့ဘူးအချိန်မင်းရှိတော့တယ်ဆိုတဲ့အခါအတော်အသင့်လုတ်မရတော့ဘူးလို့သိသွားလို့ရှင်စိတ်နှလုံးဒုံဒုံချသွားတတ်တယ်ပေါ့ရအောင်မဲ့ထင်းနေလို့ရှင်လူတွေဟာနှီးမျိုးစုံနဲ့ပြာရခတ်ပြီးစူးစမ်းနေကြအောင်မှာပဲပေါ့မရတော့ဘူးဆိုတဲ့အခါစိတ်နှလုံး short ချလိုက်ကြတယ်သဘောအဲ့ဒါကြောင့်မို့တန်ကုတ္တထလဘ ဘာတတ်နိုင်မှာလဲဆိုတဲ့အတွေးဟာအလွန်အရေးပါတဲ့အတွေးဖြစ်လို့တံဝတ္တမာပလုတ်စီတိနေတံဌာနဝိသတိမပြတ်ပစ္စည်းပါစေနဲ့လို့ဘယ်လိုလုပ်ပြီးတော့တတ်နိုင်စရာအကြောင်းရှိမှာလဲဆိုတဲ့ဒီအတွေးဟာမှန်ကန်တဲ့အတွေးမှန်ကန်တဲ့အမြင်ကိုသုံးချပြီးတော့တောကကိုလျှော့ချဖို့ရရှင်နုရောဓကယဟန်နေကိုတရားဟောတယ်တရားဟောပြီးတဲ့အခါမှာ ဘာထက်ပြောလိုက်တုံးဆိုရင်ဒေဝတာအာဟုသောဥစ္စာယန္တိကိုရောတို့လုံနေတာကြည်ပြီးတော့နတ်တွေကကဲ့ရဲ့ကုန်ပြီတဲ့အပြစ်တင်ကုန်ပြီနတ်တွေကအပြစ်တင်ကုန်ကြပြီတဲ့ဘယ်လိုအပြစ်တင်တုံးဆိုရင်အေးဖုန်ကြီးတွေလုံနေပြီးတော့တောကလေးမှမြတ်စွာဘုရားရဲ့တပည့်တော်ကလုံနေပြီတောကလေးရဲ့ထွက်ပေါက်မှာမသိဘူးလားတငူတဲ့ငိုနေရသလား သောကဖြစ်အောင်လုံနေရမှာလားလို့ဆိုပြီးတော့နတ်တွေကကဲ့ရဲ့ကုန်ကြပြီတဲ့ဒါကြောင့်မို့ရှင်ဘုရားတို့ဒီအခုသောကတွေဖြစ်ပြီးတော့မနေကြနဲ့တော့တတိသမဇင်ညထားပြီးမတတ်နိုင်တဲ့အရာကိုမတတ်နိုင်ဘူးလို့တံဝေကတရားနဲ့သာနှလုံးသွင်းတော်မူကြလို့ရှင်အနုရုဒ္ဓကဒီလိုမိန့်ကြားလိုက်တာ နတ်တွေကကဲ့ရဲ့ကုန်ပြီဆိုတော့အနန္ဒမှာရှိတဲ့ရှင်အနန္ဒကမေးလျှောက်တယ်အရှင်ဘုရားနတ်တွေဘယ်လိုနေတာဘယ်လိုပုံစံနဲ့နတ်တွေကိုအရှင်ဘုရား
ໃສແທ້ມາປໍລະລະແລະນັດດີໂກບະລຸລົກປີໂດອຽຍຍາດແລະບະລຸນະລົງຕື້ນແລະລຸຊິນນູລະກູຊောက်ແດ່ອາຄາຈາລະຊານນະນາກະນັດດີນະມິວນະສາຕື້ຍາບູຊິນຍາແລະງາຊິນນະນາແລະຕະຊຸນັດດີກ້ອງເງິນໂກມີຈີອໝັດແລະຕືລະວ່າກ້ອງເງິນຍັງກະຫນີປີໂດ ရှောက်ရှိလာကြတယ်ကောင်းငင်ပေါ်မှာပဲယက်တီနေကြတယ်ကောင်းငင်ပေါ်ယက်တီနေတဲ့တချို့နတ်တွေဟာကောင်းငင်ကိုမြေကြီးအမှတ်နဲ့လက်တွေမြောက်ဆာမင်းနေဖားရချပြီးတော့ငိုကြွေးကြတယ်ဒီထဲမှာနတ်တွေမှာလဲသဘင်ရှေထားတယ်ဆိုတာသိတာတယ်ပေါ့သဘင်ဖားရချတယ်ဆိုတော့နတ်တွေကလဲစတုံးနဲ့ခင့်မိတဲ့နတ်တွေမြတ်အခုရောဆာမင်းနေမြတ်ဖြတ်ကုန်မလားတော့မသိဘူးပေါ့နော်အဲ့တော့နတ်တွေကလဲ ဆမင်ဖားရချပြီးတော့ငိုကြွေးကြတယ်တဲ့ကောင်းငင်ကိုမြေကြီးပေါ်မှာစိတ်ထဲမှာမှတ်ထားတော့ကောင်းငင်ပေါ်မှာပဲလူလိမ်ငိုကြွေးကြတယ်တချို့နတ်တွေကတော့မြေကြီးပေါ်မှာရောက်နေကြပြီအဲ့ဒီမြေကြီးကိုပဲသူတို့ဖန်ဆင်းတဲ့မြေကြီးတစ်ခုပြောင်းလဲပြီးတော့မြေကြီးပေါ်မှာဆမင်ဖားရချပြီးတော့ငိုကြွေးကြတယ်ကောင်းငင်ကိုမြေကြီးအဖြစ်အသုံးပြုတဲ့နတ်ကသူတွေမြေကြီးကို ພັນຊင်းແນ່ມຽຈີອພິອະຕ້ອງຢູ່ເດບາພິດລຸດີລຸເລົ່າວ່າໄດ້ເລີຍເພກະດີມຽຈີບໍ່ມານັດກະຍັດຫນ່າຍຈင်းບໍ່ຊິກ້ອງເງິນຫາລາແດ່ນັດດີຫາໂຕຍແຂນາກໍວ່າອະລົງເຕັມມ້ວຍນຸຍັນດີອີ່ຕົວຈောက်ນັດດີຫາດີເພກະດີມຽຈີບໍ່ມາຍັດຫນ່າຍຊ້ານບໍ່ຊິຈາບໍ່ເດເອີນດາມະນຸຍັນເຕັມມ້ວຍເດຕຽແຍກາດີວ່າດີຈີບູຈາບໍ່ໄລແມ່ອະຄູ້ມ້ວຍລຸພິດຕົວດາມິໂນເອີ້
jammy mama, yellow me yellow. Show jump hands in matru yellow ya. Through canago net, lubi yard in it, tea tree loom yanai move. Dajamolo, dimaleve, me jibo, madagam, ye jilo, madinya tabiro, nadiha. Throw say tema, pansin be de kama, some empire chabiro, mu juicharago, shin duro raga, tadi tabi de chow. ရှင်အနန္ဒာကိုပြန်ပြီးတော့ဖြေတယ်အဲ့တော့ရှင်နုရုဒ္ဒနဲ့ရှင်အနန္ဒာတို့နှစ်ပါးဟာဒီနတ်နဲ့မလင်းခင်အချိန်ပိုင်းလေးမှာမြတ်စွာဘုရားပြိဋိဘံစံပြီးတဲ့နောက်အလင်းရောင်လေးတွေရမလာခင်အတွင်းလေးညင်ပိုင်းမလင်းခင်လေးအချိန်လေးမှာအဲ့ဒီညတရားဓမ္မတွေဟောပြောပြီးတော့ရဟန္တာငါတွေကိုအဘိစကားပြောဆိုပြီးတော့ နေကြတယ်တဲ့ဒီလိုနဲ့နန္ဒလင်းပြီးတော့သွားတယ်တရားဟောခြင်းဖြင့်အချိန်ကိုဂုံလိုက်တော့မကြခင်မဲနန္ဒလင်းလာတယ်အဲ့ဒါလို့နန္ဒလင်းလာရောရှင်နုရုဒ္ဓမထေရမြတ်ကရှင်အနန္ဒာကိုမိန့်ကြားတယ်ငါရှင်အနန္ဒာကုသိနာယုန်နဲ့သွားပြီးမန္လမင်းနေစီចောင်းကြပါလို့ဆိုတော့ရှင်အနန္ဒမထေရမြတ်ကလည်းကောင်းပါပြီဆိုပြီးရှင်နုရုဒ္ဓစကားနားထောင် ကုသိနာရပြည်တဲ့ကိုသဝေသင်္ကန်းပြင်လို့ဆွမ်းကံဝင်တဲ့ပုံစံမျိုးနဲ့သင်္ကန်းယုံပြီးတော့ကုသိနာရမျိုးတဲ့ကိုကြွသွားတယ်အဲ့လိုကြွသွားတဲ့အချိန်မှာမန္လမင်းနေဟာလည်းပဲအထူးအစည်းအဝေးကျင်းပတယ်တန်ထာဂါရဆိုတဲ့အစည်းအဝေးဆောင်ကြီးမှာအထူးအစည်းအဝေးကျင်းပဘာကိစ္စအတွက်ကျင်းပတာတော့ဆိုသူတို့ညာကယသော်ဘုရားစီဖူးမြော်ရောက်လာတယ် ယသော်ဘုရားမကြခင်ပြိဋိဘံပြုတော့မယ်ဆိုတဲ့တရိယာထာလို့တိထားတာဖြစ်လို့ပြိဋိဘံပြုရင်တို့ဘာတွေလုံးဝမယ်ဆိုတာတွေကိုကြွတင်ပြင်ဆင်မှုရစီဝေးနေကြတယ်အဲ့ဒါလို့စီဝေးနေတဲ့အချိန်မှာရှင်အနန္ဒာမထေရမြတ်ကသွားပြီးတော့အကြောင်းကြားလိုက်တာပြိဋိဘံတော်ဝါတိထဘဂဝါဝါတိထမျိုးနွယ်ဖြစ်တဲ့မန္လာမင်းတို့ ယသော်ဘုရားတော့ပြိဋိဘံပြုတ်သွားပြီယတ္တဒါနိကာလမင်းညထလောတင်လောတိုက်တဲ့အချိန်နေကိုဘကိုပဲတိကြလို့ရှင်အနန္ဒာကတရားဝင်ကျင်ညာအကြောင်းကြားလိုက်တဲ့အခါမှာအေးမန္လမင်းသားတွေမန္လလူကြီးတွေအကုန်လုံးသူတို့မိသားစုတွေဟာအုံးကြက်ကြက်တောကတွေဖြစ်ပြီးတော့ငိုကြွေးကြတယ်ငိုကြွေးပြီးတော့မန္လမင်းတွေဟာဒီ ယသော်ဘုရားပြိဋိဘံစံတော်မူတဲ့အင်ဂျင်ဥယျာဉ်ဘက်ကို
ထွက်ကြအစီအစဉ်တွေလုပ်ပြီးတော့เนาะအဲ့ဒီမှာကုသိနာရဆိုတဲ့ပြည်ရဲ့တောင်မေတ္တကာကနေထွက်သွားပြီးအတော်လေးသွားမိတဲ့အခါနောက်ဘက်ကိုချိုးကွေ့လိုက်လို့ရှင်ရသော်ဗျာပြိဋိဗံစံနဲ့အင်ဂျင်ဥယျာဉ်ကိုရောက်တယ်ဒါကြောင့်မို့မာလာမင်းတွေဟာရသော်ဗျာပြိဋိဗံစံတော်မူတဲ့နေရာကိုသွားဖို့အတွက် ပြည်သူပြည်သားတွေသူတို့ရဲ့အမှုဒဏ်တွေကိုအမိန်ပေးတယ်စေခိုင်းတယ်ကုသိနာရမြို့မှာရှိသမျှပန်းနေနတ်နာတွေကုသိနာရမြို့မှာတိဋ္ဌမုတ်တတ်တဲ့ပုဂ္ဂိုလ်တွေနော်ဒုရိယာတွေတိမုတ်တာတွေအဲ့ဒါတွေအားလုံးစုဆောင်ပြီးတော့ရသော်ဗျာပြိဋိဗံစံလက်စီကိုသွားကြဖို့သွားကြမယ်ဆိုတာကိုအစီအစဉ်တစ်ခါတည်းလုပ်တယ် ရသော်ဗျာပြိဋိဗံစံလက်စီကိုသွားကြအတိအမုတ်တွေကအကုန်လုံးယူဆောင်ပြီးတော့သွားကြထိုခေတ်ကတီးတဲ့မုတ်တဲ့ဟာတွေပေါ့နော်အဲ့ဒါတွေအကုန်လုံးယူဆောင်ပြီးတော့ရသော်ဗျာပြိဋိဗံစံလက်စီကိုသွားကြတယ်ဟိုလဲရောက်ရောရသော်ဗျာသခင်ကိုရောမြတ်ရဲ့ယုတ်ကလတ်တော်ကိုပန်းနန္ဒာတွေနဲ့ပူဇော်လို့အဘောကမျက်နှာချက်တွေတတ်ဆင်းလို့ မန္တလမာလာလို့ဆိုတဲ့အဝုန်းဝိုင်းအဆောက်အဦးကြီးကိုအလှဘတန်စာတွေဆင်ပြီးတော့ရသော်ဗျာယုတ်ကလတ်တော်ထားဖို့အားလုံးပြုပြင်စီရင်ကြတယ်။ပန်းနေနန္ဒာတွေနဲ့ပညာဆင်ကြအဲ့ဒီထဲမှာအကတွေအဆိုးတွေအတီးတွေအမှုတ်တွေနဲ့နော်ရသော်ဗျာကိုပူဇော်ကြတယ်။အဲဘုန်းကြီးပြန်ပွဲထဲတာလဲအဲ့ဒီကလေးကစလာတာလားမသိပါဘူးနော် ရသော်ဗျာကိုပူဇော်တဲ့အနေနဲ့အစိုးအကအတိမုတ်တွေနဲ့ပူဇော်ကြတယ်လို့ဒီလိုဆိုတယ်ပေါ့။မြန်မာနိုင်ငံမှာလည်းအေးရင်ကျူတာတွေပါတွေလုတ်တယ်လေ။အဲ့ဒါလို့ပူဇော်တဲ့အနေနဲ့လုတ်ကြတယ်။အဲ့ဒါလို့လုတ်ရင်ပြင်းရင်ဆင်ရင်နဲ့တဏိကုံကုံသွားပြန်။ကုံသွားတော့အေးဒီနေ့တော့အချိန်မရတော့ဘူး။ဇာပနာကိစ္စလုပ်ဖို့အချိန်မရတော့ဘူးဆို။ဒုတိယနေ့မှာလည်းဆက်ပူဇော် လူတို့ပရိသတ်ကလည်းလွန်များတယ်လာကြတိကျမုတ်ကြကားကြရသော်ဗျာကိုပူဇော်ကြတယ်။တာထုကီလနလို့ခေါ်တယ်ပေါ့နေ။ရသော်ဗျာဂုံတော်တွေကိုရွတ်ဆိုပြီးတော့ပူဇော်ကြတာဖြစ်တယ်။အဲ့ဒါလို့ပူဇော်ပြီးတော့ဒီလိုနောက်ဆုံးပူဇော်ခြင်းအနေနဲ့ဘုရားကိုအားရပါရပူဇော်ကြတာ။နောက်တည့်ရက်လည်းဂုံဆုံးသွားပြန်တယ်ဒီတိုင်းပဲ။ဘာမှမလုပ်လိုက်ရပဲနဲ့ ပူဇော်ခြင်းတိမုတ်ခြင်းပန်းနန္ဒာတွေလှုပ်ခြင်းနဲ့ပဲပြင်းရင်းဆင်ရင်းနဲ့ပဲဒုတိယရက်လည်းကုံသွားတယ်တတိယရက်လည်းကုံသွားတယ်စတုထရက်လည်းကုံသွားတယ်နော်ဒီလိုနဲ့ရက်တွေဟာကုန်းကုန်ပြီးတော့သွားကြတယ်ရက်တွေကုံသွားတယ်နောက်ဆုံး9ရက်မြောက်ထိအောင်ရောက်ရှိသွားတယ်9ရက်မြောက်ရောက်တဲ့အခါကျတော့ မလာရီကစိတ်ကူးတယ်မလာမင်းတွေကစီစဉ်လောက်ကြတယ်ရသော်ဗျာရဲ့ယုတ်ကလတ်တော်ကိုမြို့တောင်ဘက်တောင်တစ်ဖောက်တကားနာထိအောင်ရသော်ဗျာယုတ်ကလတ်တော်ကိုအင်ဂျင်ဥယျာဉ်တွေကနေတည်ဆောင်သွားမယ်တည်ဆောင်သွားပြီးတော့မြို့အပြင်မှာပဲတောင်ဘက်အရမြို့တောင်ဘက်အရတဏီယာမှာဒီဒီစောထလောင်မှုမိသိန်းကျော်မှုကိုပြုမယ်လို့ အဲ့ဒါလို့အစီအစဉ်လေးလောက်ကြတယ်အစီအစဉ်လောက်ကြတယ်စီစဉ်လောက်တဲ့အခါမှာမာလာမင်းတွေကခေါင်းဆောင်ကြီးရှေ့ရောက်အလွန်တောင်းတင်းတဲ့မန္လခေါင်းဆောင်ကြီးရှေ့ရောက်ရေမိုးချိုးတန့်စင်ပြီးတော့ရသော်ဗျာတခင်ကိုရောမြတ်ရဲ့ယုတ်ကလတ်ကိုပင့်မှုကြိုးစားကြလုံးဝမလုပ်မရဘူးတဲ့ယုတ်ကလတ်က ပင့်မှုကြိုးစားတဲ့အခါလုံးဝမလုပ်မရတဲ့အခါကျလုံးဝလှုပ်ရှားမှုမရှိတော့ရှင်တို့ရမထေမြတ်ကိုမေးကြတယ်အရှင်ဖျားဘာဖြစ်လို့တပည့်တော်တို့မတာမလို့မရတယ်လဲလို့ဆိုတော့ရှင်တို့ရမထေမြတ်ကဒေဝဆက္ခုနဲ့ကြည့်တယ်ဒေဝဆက္ခုဘိညာဉ်နဲ့ကြည့်တဲ့အခါမှာအေးမလာမင်းတို့တဲ့ဘိညာဉ်မင်းတို့ရဲ့ဆန္ဒကတစ်မျိုး နတ်တည်းရဲ့ဆန္ဒကတမျိုးတဲ့ဒါကြောင့်မို့နတ်တည်းကသဘောမတူဘူးတဲ့ဒါကြောင့်မို့လို့ပင့်လို့မရဘူးလို့ဒီလိုဆိုတာပေါ့နော်
ยาสวาบยาโยกละมาจั่วราหานั่นดิเยตะคูจ่องนั่นดิกะนี่บิต้าทาลุมาจั่วหน่ายนาสรอดาภิญญาเดนั่นดิกะเบลูลุ่ขึ้นนาโรงลุซอนั่นดิกะยาสวาบยาเยโยกละกูမျိုးเยเหมี่ยวဖက်กะนี่บิ่อเต็มเหมี่ยวตองแบกะหมอกูမျိုးเยเหมี่ยวกูตั้วเมตั้วบิ่อမျိုးเยเหมี่ยวตะกากะนี่บิ่อမျိုးเลกองโหเวมเหเวมบิ่เดกะမျိုးเลกองกะนี่บิ่อ အရှိဘုရားတကားကထွက်ထွက်ပြီးတဲ့အခါမှာမကုဒ္ဒဗန္ဒနာဆိုတဲ့သူတို့အထွတ်မြတ်ထားတဲ့မလမင်းသားတွေအသုံးပြုတဲ့ထွတ်မြတ်ထားတဲ့စေတ္တရဆိုတာမကုဒ္ဒဗန္ဒနာစေတ္တရဆိုတာရှိတယ်အဲ့ဒီနေရာမှာမိသိညိုခြင်းရတယ်ဒါနတ်တည်းရဲ့ဆန္ဒပဲလို့ဆိုတော့ရှင်ဘုရားဒီလိုဆိုရင်နတ်တည်းရဲ့ဆန္ဒအတိုင်းဖြစ်ပါစေလို့သူတို့က ရှော့ပေးလိုက်တယ်နတ်တိဆန္ဒအတိုင်းဖြစ်ပါပါအဲ့တော့နတ်တိရဲ့ဆန္ဒကိုလိုက်လျောကြလိုက်လျောတဲ့အခါကျတော့မှမန္လကောင်းဆောင်ကြီးရှေ့ရောက်ရသော်ပြရဲ့ယုတ်ကလကိုထမ်းပြီးတော့မြို့ရဲ့မြောက်ဖက်ကိုတည်သွားတယ်တည်သွားပြီးမြို့မြောက်တကားကနေဝင်မြို့လေကောင်မှမြို့လေကောင်ဗဟုထီအောင်သွားပြီးတော့မြို့လေကနေပြီးတော့မှအရှိတကားပေါက်ကိုသွားကြ အရှိတကားပေါက်သွားပြီအရှိတကားပေါက်ကနေထွက်ပြီးတဲ့အခါအရှိမှရှိတဲ့မကုဒ္ဒဗန္ဒနာလို့ဆိုတဲ့စေတီဘက်ကိုတဲဆောင်ပြီးတော့သွားကြတယ်အဲ့ဒီတဲဆောင်ပြီးတော့အဲ့ဒီမှာယုတ်ကလကိုပြင်ဆင်ထားကြတယ်ဘောဒီလိုဆိုတာပေါ့နော်အဲ့ဒီချိန်မှာအခုလိုတဲဆောင်တော့မယ်လို့ဆိုတဲ့အချိန်မှာမြို့တဲကိုတဲမယ်ဆိုတဲ့အချိန်လေးမှာ ကောင်းကင်ရံကအလွန်မွေးကြိုင်တဲ့မန္တာရဝဆိုတဲ့နတ်ပန်းတွေရွာချလိုက်တာရသော်ဘုရားသခင်ကိုရောမြတ်ကိုပူဇော်တဲ့အနေနဲ့နတ်တွေကဖန်တီးလို့မန္တာရဝနတ်ပန်းတွေဟာကုသနာကုသနာရမြို့တစ်မြို့လုံးကုသနာရမြို့တစ်မြို့လုံးမှာနေရာကွက်လက်မရှိအောင်လူတွေရဲ့ဒူးစစ်ပမာဏလောက်အထိအနက်ရှိတဲ့ပန်းမိုးတွေကိုရွာချလိုက်တာအထုက လူတွေရဲ့ဒူးမြုံလောက်အောင်ပန်းတွေကနဲ့တဲ့အနက်ရှိတယ်ပေါ့အဲ့ဒီမှာမြတ်စွာဘုရားရဲ့ယုတ်ကလကိုမျိုးတွေကနေပြီးတော့အရှိထုတ်ပြီးထားတာပေါ့အဲ့ဒီလိုထားပြီးယုတ်ကလကိုမကုဒ္ဒဗန္ဒနာမှာထားတာအဲ့ဒီနောက်မှာရှင်နန္ဒမထေရမြတ်ကိုမာလမင်းတွေကမေးကြတယ်မြတ်စွာဘုရားယုတ်ကလကိုမိတဲ့ကြိုတဲ့အခါမှာ ဘယ်လိုလောက်ရမလဲလို့မေးတော့ရှင်နန္ဒကစကြဝဠာမင်းကြီးရဲ့ယုတ်ကလကိုမိတဲ့ကြိုတဲ့အတိုင်းလောက်ရမှာဖြစ်တယ်လို့လိုင်းနာဆောင်ရဲရမယ်လို့ဒါဖြစ်ပြားတဲ့စကြဝဠာမင်းကြီးရဲ့ယုတ်ကလမိတင်ကြိုတာကြတော့ဘယ်လိုလောက်ထားတော့လို့ဆိုတော့ရှင်နန္ဒကမြတ်စွာဘုရားစီမှာမေးလျှောက်ထားတာအဲ့ဒါကိုပြန်ပြီးတော့ပြောတယ်မြတ်စွာဘုရားယုတ်ကလကိုဒီ ပိတ်အုပ်တွေနဲ့ပထမဆုံးပိတ်တထက်နဲ့ပတ်လိုက်တယ်အစာအဆုံးခြေဆုံးကောင်းဆုံးကိုပိတ်တထက်နဲ့ပတ်ပတ်ပြီးတဲ့အခါကျတော့ဖတ်ထားတဲ့ဝါခွန်းအနုတွေနဲ့အပေါ်ကတထက်ရံလိုက်တယ်တထက်ရံပြီးတော့နောက်ထပ်ပိတ်တထက်ပြန်ပြီးတော့စီးတယ်အဲ့ဒီပိတ်ပေါ်မှာဝါခွန်းတွေထပ်တယ်အဲ့ဒါလို့နဲ့ပိတ်စာပေါင်း 900 တိတိ ပိစာတထဝါကံတထပိစာတထဝါကံတထဆိုမတမအကြီးကြီးဖြစ်သွားမှာပေါ့နော်ရသော်ဗျာကိုအလုံးတစ်ခုလုံးကိုတကိုယ်လုံးကိုအဲ့ဒီပိစာတွေနဲ့ပတ်ပြီးတော့ပိယုတ်တွေနဲ့ပတ်ဝါကံတွေနဲ့ထပ်ပြီးတော့အဲ့ဒီလိုစီမံပြီးတော့ဒီမိသိန်းကျိုတဲ့စိတကလို့ခေါ်တယ်လောင်တိုက်ပေါ့အဲ့ဒီပေါ်မှာမြတ်စွာဘုရားရဲ့ယုတ်ကလကိုတင်တာ ရှင်အနန္ဒကရှင်းပြတယ်စကြဝဠာမင်းကြီးရဲ့ယုတ်ကလကိုအဲ့ဒါလိုပဲလှုပ်လို့ရှိတယ်စကြဝဠာမင်းကြီးမိသိန်းကျိုပြီးတဲ့အခါမှာသူတို့ရဲ့ကျွန်းကျန်ရတဲ့အယိုးဓာတ်တွေကိုလမ်းလေးစုံမှာအယိုးကူတက်ထားလေးရှိတယ်မြတ်စွာဘုရားသခင်ကိုရမြတ်ကိုလည်းအဲ့ဒီအတိုင်းလှုပ်ပြီးတော့လမ်းလေးကမှာစေတီတီရတယ်မြတ်စွာဘုရားကမင်းကြားခဲ့တယ်လမ်းလေးစုံမှာစေတီတီထားလို့လမ်းလေးကတောင်းက အရှိကအနောက်ကမြောက်ကဆိုတာလို့အရက်လေးမျက်နာကလာတဲ့လူတွေဟာမြတ်စွာဘုရားရဲ့
ทุบบ้านเลยสุดเลยเสรีดอกก็พูดด้วยยาลุแล้วก็เลยชี้ไล่ไหมเสกเลยก็จีนูบีดอกยาสาวยาโกงเอาอยู่ไล่ไหมปั้นเลยเดินเต้นอยู่ไล่ไหมสุดที่บอกกูเลยฮะไอ้ที่กูต้องเล่นเนี่ยเว้ยก้าวยาดูดีดียาวตัวไหนบีเพราะว่าเขาหูยาสีตัวไหนเนี่ยลูกยาสาวยาก็ที่ลูกหลานอยู่สมากันเลยได้เสียนานาก็เราท้องลงดีกูเสียนปะเสียนปะเราบังลาเมียนี่ฮะ ฉันนั้นไม่จ่ายได้ที่วุ้นส่งนี่ไปอดีเนี่ยปลายตาถ้าปองง่ายอ่ะเอริลูแทบปีดอกนั่นนั่นเทนี่เนี่ยสิมันทับีย่าสบายเย่เชื่อกันแล้วดอกกูช่วยตลาดยี่เดียมาแทดอกอ่ะบอกอ่ะพงนึกว่าถ้าเอาลูกเอริลูนั่นนั่นเทนี่บอกมาเต็มปีดอกมีชีวิตมีผู้ชอบ อาเซนเดนลบไปแล้วท่าจ่าเลยเอริลูนี่ท่ามีอยู่ยาวคนเอ็มยาวเดนี่มามีมีชูรอมเอมีเดจูรอมเอลูสูเรชิมามันละลูจีเลี้ยวช่วยท่าเรลูจีเลี้ยวเยโมชูตันนำจำเนี่ยลูกวัวซาเซียนบีเดข้ามายาสาวยายกระดูกมีเต็มบีดอกซาเต็มบีดอกโชจ่าเลยโชเรข้ามามีชูรัวลงหามยาว ไปรู้ชูชูไม่ยากเลยข้าจารย์สิ่งที่อาเด็กเช่นนู้นเราดูไม่ใช่แบบนี้ทวีเราดูไปรู้ลูกมาไม่ชูลูกไม่ยากบุไม่เต็มจูลูกไม่ยากบุพระเจ้ามาเลยลูกสาวเช่นนู้นเราดูนั่นดีสันนักธรรมยูเต็มโนยสันนักธรรมยูถ้าจะมูลนั่นดีก็ต้องมาดูลูกลูกไม่ยากบุลูกสาวนั่นดีก็ไปรู้สันนักสีดารุ่งลูกสาว ยาสวาบยาเย็ดตัดยาตาวกาจีพีเดชิมาฮักกัตวาฮายาสวาบยาปรินิบาลสันเนจารุลานีราคุลังมาเวชินีบีที่กูไม่ยอมเดียวยาสวาบยาโกนาวสงเชรอสงโกอุดัยสิโคบุตูเนตูดบีงายะคุมาลานีรอชิดีเรเอร้อยชิมาฮักกัตวาจีไม่ยอมมาเช่นนัดเดียกามิชูราอุลักขามาโมฟูโยกลาดอโกมิปุโซราลักขามาโมฟูลุ เอเรลูเปียวเลยข้าจารย์เสียมยาเลยนั่นดีเอสันนาได้พิบาสิเมตุโรได้ลูกบาสุสุบีสังชาวปีโรสายท่าจารย์เสียมากระดับมาที่มียาสาวยาลากเรลังคีได้เมปาวายาวเนบีปาวามิวานีบีโรกุฏินาราเบคีทวัลลาร์ลามีมาติเป็นเดเบอเอามายังไงอะชายาเนคิดได้ขนาดไทยนี่เลยใช่ไหม กุฏินาราเบกะที่ระบายเจ้าฮะมันดารวาสุเรอาศิลกะระบายจีฮะที่มันดารวาสุเรนับปัญญิโกที่ประมาอายุอันเอกายมีโรสาวลาราวตุยะตุยเรกาเสมากันว่ามันทีมยังกะยาสวาบยาปรินิบันสันเนสุราจะช่วยฮันเอกามติจารีบุ กุฏินายอยู่จ้าตัวเราเพื่อตีจ้าสมากันว่ากะจุดเดียบีเราตีในลาอ่อนลุสบีเราสมากันว่าอันนี้เนี่ยตีนิวิดาพิจารณ์เลยไม่ไรเด้ที่อารมณ์เย่ยาสวาบยาที่เขียนกรมยาโกตีบาดละลุสตีบาร์เอ้กุฏินารามาคุปรินิวาสันโลคุคนเยสีดวาบีเอริกาตุลาเกระที่ปั้มเวนีอาเอริกาเนี่ยอยู่ละลาลุตุกับพิอบยา ที่เดินเลยจ้าโยน้องไปยังนี่เรื่องไหมปุโรหิตยังนี่ฮะโมจุยจ้าเลยเอริลูกปุโรหิตยังนี่โมจุยจ้าเลยข้ามาตุบัตตาสุเรอาจจะจีมายังหัวลาเรแต่จีมายังหัวดาวดอทเวลูกข้อจ้าเลยบ่เนาะเอริตุบัตตาสุเรยังนี่รึเปล่าตุบัตตาปรบัยกัด แต่อู้หากตุบัตตาสุเรยานีเอริยานีก็พาเบลเลยเลยสุรมาเช่นนู้นงูจานเนี่ยมันสวยจานเนี่ยช้างกอร์มาสีดวงดูโชเชเลยหัวมันลูกอ่ะดามลูกอ่ะดูโชเชอะคุณลองอารู้ใจท่าลูกลูกยาวีใจท่าลูกไหมดูใจท่าลูกไหมสุราจีโนมีสวาบยาดอมาเวมันลูลาเรบุกุสวาปอดีท่า แล้วก็ตอนนี้จู่ๆสองเดือนสุดเรนี่ยามาดอมาเว
ตุญญีโตมิตรขันธ์อยู่ไหนหมู่บ่ยาไหนหมู่บ่เอ้อล่ะเนี่ยบดุเว้ยผิดๆดิตะโลกะตาลงนี่แหละด้วยอโจสีบ้าโหลุถ่าตามิมิตาวตรุสีก็นี่พี่แล้วต้งเปลี่ยนล่ะโกโก้ก้าวหน้าเนี่ยต้งเปลี่ยนตะโลไม่ก้าวหน้าเนี่ยเลยต้งเปลี่ยนมาเว้ยถ้าโลกะตะวาวะเว้ยไอ้นี่ตุบัตตะยานนี่ก็ไม่สอบเปียเปล่าล่ะรอตีอีราเว้ยเสร็จปုံซันမျိုးเว้ยเนาะตูไม่ရှင်းก้าวเนี่ย တို့သူမရှိရင်တို့လွတ်လွတ်လပ်လပ်ရှိပြီနှုတ်ဆိုရင်ဟွာမလို့ရဘူးဒါမလို့ကောင်းဘူးဒါလောက်ကောင်းနေနဲ့ချုပ်ချယ်တယ်လို့ကျယ်လောင်ကျယ်လောင်နဲ့ရဟန်းပရိသတ်တွေထဲမှာတရားချတယ်လို့လူနဲ့ပြောတာကိုရှင်မဂတ်တဝါကကြားတယ်ရှင်မဂတ်တဝါကြီးကရဟန္တာဖြစ်တော့တံဝေကစိတ်မကောင်းဖြစ်တယ်ပေါ့အသိဉာဏ်ဘုရားမှာပြိဋိဘာသာနာမကြတဲ့ဘုံကံနဲ့လူပေါ်နေပြီဆိုပြီးတော့စိတ်မကောင်းဖြစ်တယ
down go be beyond a Lucy and Shio Mammy, Lee. Go Majin and Lucy Mammy, Daha. Era de Agus, I say, Aro Malo, go look at that, go on look for it, low at the pot. Akum Yasavia, the Vin and Majin and Dubada Provajia. Dubada, Jahani Pola Gabo. Tu a payabo, my bayon, Majin Nata Ronzo. Tu a Luguarunga, Sada the logo load. Tu Matali Neoshi. เอองงๆอยู่เลยสรุปยูลีเนี่ยตั้นๆแจ่มๆเนี่ยไอ้ตาลีเนี่ยหยกตัวอยู่เรยอยู่อะไรมาปะสันชันตาเรดูเรยสัมโมสิปิ่บเนี่ยสัตตาดิลงงานเนี่ยปะสันชาไข่ปะสันชาไข่พี่อัตตุมาปิ่บโหมยัสสวะพยาจั่วละตรงอ่ะพยามุชิเดตางาฤโหสงกัดเมบ่ตัวพยาโหสงกัดฉินโหลเลิกทาเวได้แม้ชะหันโดระวานี่เนี่ยไม่เลิกตินน่ะฤตูเลิกไล่ตะ ไล่ပြီးတော့စီးပွားရှာတဲ့သဘောမျိုးစီးပွားနဲ့အဲ့ဒီလိုသူ့ရဲ့တာကိုရင်နှစ်ပါးအဲ့ဒီသူတို့ကိုလူတွေရဲ့ဆံမုတ်စိတ်ပြုပြင်ပြီးရလာတဲ့အခါချင်းငွေတွေနဲ့မြတ်စွာဘုရားကိုရှားကူဆွမ်းကပ်ဖို့ကြိုးစားတဲ့အခါမှာမြတ်စွာဘုရားကသူကနေပြီးတော့ရှောက်တဲ့အခါမှာမြတ်စွာဘုရားမေးတယ်ဒါဘယ်ရရတာတော့လို့ဆိုတော့သူကခုံယူပြီးပြောတာပေါ့တာလီနှစ်ယောက်ခိုင်းပြီးတော့ ดาริโกโกไรจูซาทาบาเลยบ่ครูแลပြောได้จ้ะเลยนี่ถึงมาดิตะบี้รอดโกไรฉะทาดาบาพะฮะဆိုပြီးတော့เนาะโกไรลุ้ถาดาบาဆိုတော့ญัสวะพะยาก็บาไม่ရှိတော့ဆိုเอ๊ะดาริอ่ะยานดอรีเนี่ยไม่ตื่นดอดิด้วยจ้ะงาแลบ่พ้องไม่ได้ผู้เบยยันมาแลดีหาดิไม่พ้องไม่ได้ผู้หลุပြောပြီးซ้องกันจั่วตัวเลยไอ้นี่มาตูไม่เจ็บไม่ได้ฉิเจ็บဖြစ်ออก မကြည့်မနဲ့ကြည့်ကြည့်ဖြစ်သွားပြီဖះကိုရန်ညှို့ဖွဲ့တာအဲ့ဒီကိစ္စကြောင့်ရန်ညှို့ဖွဲ့တာအဲ့တော့ကိုလှုပ်တာကိုကိုပြန်ပြီးတော့စဉ်းစားခဲရတယ်ပေါ့ကိုလှုပ်တဲ့အလုပ်ဟာတရားနီးလမ်းကြတဲ့အလုပ်လားမှန်ကန်တဲ့အလုပ်လားဆိုတာကိုမစဉ်းစားမစဉ်းကျင်ဘဲနဲ့ရသော်ဘုရားပေါ်မှာရန်ညှို့ဖွဲ့တယ်ပေါ့အဲ့ဒါလို့ရန်ညှို့ဖွဲ့ပြီးတော့အကွက်ခေါင်းချောင်းနေတာ အခုချိန်ကျမှသူ့ရဲ့ရန်ညှိုးတွေဟာအန်ထွက်လာတယ်။ရဟန်းတွေကိုငါရှင်တို့ငိုကြနဲ့မစိုးရင်ကြနဲ့ရဟန်းတော်မှမရှိရင်တို့ဟာလွတ်လပ်တယ်။ကိုလုံးချင်တာလုံးရပြီ။သူရှိတော့ကတို့ကိုချုပ်ချယ်တယ်။ဟိုကမလုံးပါဘူး။ဒါမလုံးပါဘူးနဲ့ချုပ်ချယ်။ဒါဖြင့်အတ်တယ်။ဟိုကဖြင့်မအပ်ဘူးနဲ့။ဝိနည်းစည်းကမ်းတွေအမျိုးမျိုးချပြီးတော့တို့ကိုချုပ်ချယ်ခဲ့တယ်ဆိုတဲ့စကားကိုပြောတော့ရ
ကိုယ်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 
lesura, loga ye dba wadiabe, padan naimale, chipolare, jondiari, piacida de the wadiari, mabiasi zebosura, pelo longde, pelo ninema, dasilo yare, yari, mohulu, shema gadaba matimiaga, de yachar. Erelo diacha vido, yandangari, toga, ninga yodware kama, ki sejar. He said, no, goody narabi yaulare.
อันนี้อุยนายาอันนี้อุยานี่วิโรยศวิญญาณยกระดดท้ายพี่เด็กกูที่นารามีอยู่เยอะใช่ปะมากูพันนาลูสุเรศรีเบกูจ้าพี่รอตัวจ้าโหเลยยาวยาวยศวิญญาณยกระดดกูเต็นท้าเรนั่นน่ะเทมบงบงยศวิญญาณยกระดเต็นท้าเรข้าวตลาบะเสมากระดว่ามาเทียนยา ต้องยิงเลยยิบบีโรอยู่ดีเบบีโรยศวิญญาณชีโร่เขาเนี่ยสิโคเร่อะไรมาบาลีโรมาโรชีโร่สิโคเร่เราเดินบาร์เลยถ้าเกิดเราเชื่อมากระทว่าเย่ใส่สวนอารีเนี่ยยศวิญญาณยกระดับปัตหาเร่โอเทงายากันดีทีมยศวิญญาณชีโร่ฮะอภิเมตทวัลลาวิเชื่อมากระทว่าเขาเนี่ย ได้ลุยอะไรอันนี้ทำอยู่ยาวเดินลุที่เราสู้เลยปะเนาะเอเดนดูเชื่อมากระทว่ามันทีมยากะสิโคอายาเรคามาจันเนยฮันโอริเลมยศวิญญาณสิโคจาเรอุติจ่าเอเดนดูเชื่อมากระทว่าเนี่ยที่ยี่ฮันนี่เลยสิโคเลปิโอลูเลียวท้าปิโอที่โซจันลองดวาร์เลยเอเช่ปะดูมะมีเนี่ยไม่ใช่ยาเป็นเนี่ยลูเลียเอรี่ที่ นานาเทนิกันนี่ท้าบีโรมีดาวดีปอลาบียศวิญญาณยกระดดที่โซดะเรามีทับเชตัวเอลูที่โซดะเราเนี่ยขามายศวิญญาณตานามาชีเดอเยดูเอเยวาอจโอรุสุราดีทารีฮะตะคูมะมะจันจวนอกงลงทศุเรตเวเรตรีราลุขอเร ท่านโตลีริมยาตาเนี่ยจันจวนเนี่ยอุบามาเมทบัตุสีรุมีเนโชไลเดคามามีด้วยริปยาริมจันนั่นเลยเว้ยยศวิญญาณยกระดดเอาเลยมีด้วยรูปยารูปมาตะคุมามาจ่าไปเนี่ยท่านโตลีริมยาตายศวิญญาณได้จันทารีด้วยเจ้าท่านโตบ่มยมยาสว่าจ่าลาเลยบ่ที่รู้สุราบ่เอ้อ ยศวิญญาณอดีตฉันลูกอากูลูอจีจงะเป็นเอาฉันเสียแล้วมหันดามุกขมัตตาสารเป็นเอาเสียแล้วอัลลัสซาก็สันจูสันเสจูแล้วทับไปแล้วอังเงี้ยจงะบุญยินเสียแล้วสุเรตโตมิโอตงซะยศวิญญาณเนี่ยขณะกูก็จุนเฉยเด็ดตาลีริกะทัดดอรีเสสิสีเรลู เอริมาทูรุชาจะอ่านเอาไว้ก่อนหน้าหรอกอากูลูสภาวะที่โสดะกันนี่บียศวิญญาณยกระดับของเราจวนตัวเรขามาเลยอดเว้นสงจาเลยไปกับมีมะลาวมูอภิเมศงาเลยมีมะลาวมูยศวิญญาณตุยโรตาโรอายุโรดีอาลุนนาลินทัดดอกพิจจาตัวเลยที่เราสู้เลยตัวเราทำยศวิญญาณมีมะลาวนาวเบียวละ ที่นี่บาริการ์โรมีด้วยเพียงมาพอเอร่าโรเนาะนั่นอาทิตย์นี้การ์โรมีด้วยเพียงตัวเลยยศวิญญาณขณะกูการ์โรที่ดูปีอารีดูมีด้วยรีดูจันนามิวมิชิเบเน่ท่านดอกเลดิมยาตาจุนจังเกล้าโลเอเรลูท่านดอกมยาตาจุนจังบีโรกองเงียงะอากงโลที่ที่สุดแล้วลองโลมีเงี้ยมุด้วยกองเงียงะ ยีบันนี่จ้าละเกดแล้วยีเซงอะไรยีบันนี่เนี่ยปั้นลูกมาละมินี่อะไรเว้นั่นน่ะยีริสุพยานลูกมีกูยิงอ่อนลงเลยจ้าเลยเอเรลูมีเงี้ยบีเดียขามามาละมินี่อ่ะที่หลังนี้กูหลังสองลูรีเนี่ยยศวิญญาณยกระดดตะจูท่าเรนี่หลังสุดที่รอดีกูชาท่าบีโรหลังนี้เนี่ยวุ่นยันท่าเลย เอเรลูหลังนี้เนี่ยมีอะไรเนี่ยลงอยู่ยี่กูเต็มชัดท้าบีโร่คนนี้ดีดียศวิญญาณที่ทัดดอริกูผู้โสบีโร่นิจาร์เอเรลูมหาปรินิพพานตัวมาข้อจาร์ทาราพเชติอียศวิญญาณที่เก่งกรมยาเมจาร์โอมูเรได้โลกาดารีด้วยจุบันอัตโตดอมูเรยศวิญญาณกรมยาจีฮะเราสงจาร์ติงคาราตบอดียะยะทัดดอมยาดาจันจุนบีโร่
โลกาธารีเจ้ายะสวะพะยาธิเกณฑ์กุรมยะเยตุยโรตาโรถัดโดริกะเสร็จเลยปิ๊ดปูโซเรปกุริโกก้องอยู่ฉันน่ะဖြစ်ป๊าอ๋อช่องเยปี้ณีตรงมั้ยဖြစ်တယ်โลกาธารีเยอโจสีวะโหช่องเยณีตรงมั้ยဖြစ်တယ်อสมะอ๋ออาราริกะเลยโลกาจีโกอลินปี้ณีตรงมั้ยဖြစ်ดีเลยทีนี้ที่เอาญัสวะพะยาอสมะต่ายไล่น่ะจิตตรงมั้ยสุญสิ่งนั้นเอเจ้าหมู่ยาสิปิ๊ด နိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုနိုင်လောက်သည့်အဖြစ်ပြည့်စုံလုံးလောက်တဲ့တရားတွေသိရှိနေစေပဲဖြစ်လို့လောကသားတွေအတွက်အကျိုးဖြစ်ထွန်းရတဲ့အတာရှိတယ်။အေဒါကြောင့်မို့တရားချက်ခင်သူတော်စင်ပြိဋ္ဌာန်ပေါင်းတို့မြတ်ဗုဒ္ဓဤဘဝတသက်တာမှာအခုလို့နောက်ဆုံးအချိန်တတ်တော်တွေမြတ်ကြံကျင်းသွားတဲ့အတိုင်းအတာထီအောင်မှတ်သားနိုင်ယူထားကြပြီ။မြတ်ဗုဒ္ဓရဲ့အဆုံးအမတွေကိုတို့တွေလိုက်နာချမ
ဖြစ်ပေါ်စေပြီးတော့မိမိတို့ဘဝမှာလည်းပဲကောင်းကျိုးချမ်းသာတွေရအောင်ယသော်ဘုရားရဲ့အဆုံးအမတိုင်းတို့တွေလိုက်နာကြမှာဖြစ်တယ်လို့ကိုယ်စီကိုယ်စီနှလုံးသွင်းပြီးမြတ်ဗုဒ္ဓရဲ့အဆုံးအမတိုင်းလိုက်နာကျင့်သုံးနိုင်ကြပါစေကုန်သတည်း မေတ္တာပို့ရအောင်တတ္တဝါများစွာ ဖြေရန်กว่าဖြေရန်กว่าချမ်းသာကြပါစေချမ်းသာကြပါစေတတ္တဝါများစွာတတ္တဝါများစွာဖြေရန်กว่าဖြေရန်กว่าချမ်းသာကြပါစေချမ်းသာကြပါစေမေတ္တာရေချမ်းမေတ္တာရေချမ်း เมตตาเยจังทุกข์ภัญญ์เย็นจันทร์จะบาสิเย็นจันทร์จะบาสิตัสสิจัมมาตัสสิจัมมาสิจันนาสิจันนาโลยะสันดะปิบาสิโลยะสันดะปิบาสิตัสสิจัมมาตัสสิจัมมา โยยสันดะปิบาสิโยยสันดะปิบาสิผลันตทุกขปิงกะสาเมตตาปุญญ์ดุติงกะมามโนตระติตัพพิตัมปวายันตุทุกขันตะกาเมตตาปุญญ์ดุติงกะมาสุปังปุอะเมตตาตะหุยอมอยู่ปะวินเวลามินิยอมเยชะยงบ้องสงยะเจญจองตัพพิตันจุเมอุตตงโนสงญาสวาตัตตวะโดยิ มโนตระติมิญญะผุเส้นเอจีลินติเยเส้นปิติญเส้นณโลติหุโตเยอัญญีอตวินัยทุกขเป็นกะสาสินทาวระเอมญะจินตาตายาปวนลันฉันตาทุกขะติหุโตกุมุตตระจาบันโนติพุงลันตวันตาชวยมิวมงลุลิยะจินุเวจงผู้ปวญญะกงติภิเวทุกขันตะกาลีอ๋อลีเดยอเสตินปัญปิติติหุโตยะนันโนติ ဘဝရန်တုကောင်းစွာမဲ့တွေ့ကြိုင်လံ၍နေကြပါစေကုန်သတည်း